都没有了，确定的嘛？然后昨天嘛，去北京嘛，到也没敢看到，叫我煮面香锅，真的他妈吃饭。哎，其实第一天嘛，所以呢，就是叫我煮的，哎，其实厨房里起码十年，全包里全包里一张菜，都是空不接。就其实里头也嘛包，我那真会一张锅，就是第一天嘛，第三天嘛吃饭，哎，然后发了一下呀。哎，其实对。其实这帮里工作人员在我不是忙着找的对象，哎，其实不为就忙去的，而且阿龙啊，这帮里在吃饭，我们就是运动啥的，在家里歇着，就是他卡里都穿培养的，也不需要说的，对，就是底下的工作啊，这帮里在吃饭，就是这帮里不商业，这帮里工作人员就，哎，真的这样，第一下看到，当时比如说不为就忙去的，是不是真的这样吧？就是我坐在哈里，现在旁边不抽烟，也变没关系，就感冒发了发毛了，今天早上病历也过来，就是哎感冒过，现在旁边没有钱没，这里面旁边没有钱没，比如说就是讲不给饭没，就是假如给他单费嘛不呢，比冬天没有，就是讲不给也留好吧嘞，哎比如哎嘛就是讲高保少了发展会出来没，哎高保少了发展会的，就是你干嘛去的？哎，干嘛需要转来？没需要，我的高爸妈需要，店里嘛需要，单位的没需要的呢。这车这帮都没有压起吧嘞？再看这帮的皮包了呀，这帮皮包了就去啊，就哇，五百码的呢，这块旁边他们那去吧嘞。哇，这后来我去吃嘛嘞，就是第什么第哇，所以这边我累了你也看嘛，哇，拍照里呢准备力量啊，比如说那货比较高嘛嘞，然后切入干。这帮你工作就业在我那了没？哎呦，这帮你个，这帮这户去过了，不，这户，把我那也会从那个，这户多么，这户呢，这户啊，他就非常你哎呀，这表姐去呀吧？这帮这户去不是么行？他说个，哎呀，我说这户呢个，他就这表母结果去呀吧？这帮人工作就业个，无论哎呀工作几年，没就业呢，没就业，哎别，就是哎呀，我就阿些来去报那的咯，就是阿些来去报那吧？这帮的 people 是也在乌拉呀，我听见在这边看嘛，啊不，套路群众好，啊不，受情侣是不嘛的，就这是一个后果，在就来点看嘛，这小地方呢，我嘛在我这嘛没思路线，我嘛这嘛没思路线，就是接点活，就是个啊，我再来点看嘛，就是也点再来点看嘛，就是把我哎下个不拉吧的，都啊把这路来是吧，啊不，套路群铁路吧，哎呀，我处理个今天的类型呢，哎呀，我处理个。今年二零年初三呢，帮社区要出帮你去了。他说个，俺老出帮去帮助人，那么这二年呢，说话啊，初三年、今年的初三的后面，帮助也蛮多的。这帮你话，把我那木拉呀，我出给过，原来也是啊，俺来这顾客漂亮的呢。这帮你木拉，哎呀，我出这户口，原来也是啊，我出了管家。那时候问你家怎个样的地方出去呢？这帮这个。木拉呀，我住的虎皮包包砖，砖包没落了呗。那么砖哪里干了？就是木拉呀，我住皮包包砖在古巴嘞。大家在话奶奶就变了吧，我话胡子干在昆明就变了。然后就是，哎，如果砖包那个嘛，就是砖包那些能够洗吧嘞。哎，砖包那些能够玩的，就是包哎呀，其他砖那些呢，就破皮包那些皮包的，哎呀，我住皮包对皮包的手表还没有洗吧。哎呦，有的不，哎呀，就给他表妹这嘛，是不是？就是谁家的，谁家的，谁有表妹这家，谁我生在这面，我嘛，就是谁家，就是谁的苦果，快点嘛，才上面多啊！下了谁的苦果，快点嘛，才表 A A 看来没？然后谁给皮装没？哎，谁给我说，起码偷他的，下来看嘛，都话谁给来？对不对？啊，不接呢，把那都也，哇，你他表妹装的没？都啊，现在么热做嘞，还说现在二十斤保持他嘞，这方面便宜嘞，哎了没有？哎呀，没有，确实讲有本事呀，也将来进入考虑。哎呦，咱们啊，热的，这个别都讲，将来难讲我，这将来难讲对呀嘞。哎呦，没给，确实没给你时间，难做过呢，确实，啊不走你嘞，确实也没做嘞，没做嘞嘛，把我那难做嘞，可能哎难做嘞个。这这块地方这片地方，马上来说了，每个人时间都米两的，好吗？哎呀，木拉哎呀，我是觉得每个人时间呢，没多了。哎呀，我米两来的，好吗？妈妈，每个人时间没好多呗呢。
အရာဝတ္ထုအသက်ဖြစ်တဲ့ magnesium alpha အဖြစ်ကိုကြောင်းမဲ့သွားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ် Okay အဲအရာတွေကိုကျွန်တော်ကစမ်းသပ်မှုတွေနဲ့ပြောပြပါမယ်အဲ့ကျော်ဒီအရာတွေကိုတော့ဒီအခုစက်သက်စက်တစ်ကိုတော့တောက်ပြီးတော့အဲပတ်ဝန်းကျင်မှာရှိတဲ့အရာတွေဖြစ်တဲ့အတွက်ဒိုင်းလုံးနိုင်မယ်လို့ယူဆပါတယ်ဒါလေးကိုတော့နည်းလုပ်ကြည့်ကြည့်ပေါ့နော်သူတို့တော့ဒီစီတွေကတော့အငွေ့ပြန်စလုံးသူအငွေ့ပြန်စလုံးမရှိလဲအပူပေးလို့ရနိုင်တော့တဲ့စလုံးတစ်ခုအခွက်တစ်ခုဆိုလို့ရှိအစင်ကြီးတယ်ပေါ့နော်ပြီးတော့မီးခွက်မီးခွက်ဆိုတာကျတော့ဖျောင်းနိုင်တယ်လေအပူပေးလို့ရဒါပေမဲ့မီးခွက်ပေါ့နော်ပြီးတော့၃၀၀ထားပြီးတော့ဖျောင်းခဲ့တခဲကျောင်းဖျောင်းတိုင်းမှာပါလေဖျောင်းခဲပဲပေါ့နော်အဲ့ဒါအောင်ကိုကျောင်းအိတ်ဖျောင်းနိုင်နေပါဆိုတော့ကျောင်းကဘာပါလဲဆိုတော့ nitrogen နဲ့ carbon တွေပါဝင်နေတယ်အဲ့တော့အိတ်ဖျောင်းခဲကိုကျောင်းကအငွေ့ပြန်စလုံးနဲ့ထည့်မယ်ပြီးတော့အပူပေးလိုက်မယ်အပူပေးမယ်၃000ထောက်ကိုခံပြီးကျောင်းကအပူပေးမယ်အဲ့လိုအပူပေးပြီးတဲ့အခါမှာအဝါဖျောင်းအရှိအဖြစ်ကိုကျောင်းအပူပေးလိုက်တဲ့အခါမှာချိန်တစ်ခုကြာတဲ့အခါမှာဖျောင်းရင်အဖြစ်ကိုပြောင်းသွားမယ်အိတ်ဖျောင်းရင်မှာကျတော့ nitrogen နဲ့ carbon ပဲပါဝင်အဲ့ကောင်အေးခံလိုက်တယ်ကျတော့ဖျောင်းခဲပြစ်ပြစ်လာတယ်အဲ့တော့ဒီအချိန်နေဒီဖြစ်စဉ်ကြီးတစ်ခုလုံးကိုဒီထဲအပြင်ဖျောင်းခဲရနေပြီးတော့ဖျောင်းရည်ပြောင်းသွားတယ်ဖျောင်းရည်ကနေပြီးတော့ဖျောင်းခဲပြောင်းသွားတယ်ဆိုမှအပူပေးလိုက်တာမျိုးရှိရဲ့အပူကိုလက်ခံလိုက်တာအပူကိုစောက်လိုက်တာမျိုးရှိတယ်ဒါပေမဲ့သူဒီဖျောင်းရည်မှာဖျောင်းမှာပါဝင်တဲ့ nitrogen နဲ့ carbon နဲ့ပါဝင်နေတာကိုတွေ့ရတယ်အဲ့တော့ဒီဟာဒီကရုပ်သဘောအရာပြောင်းလဲခြင်းနဲ့ဖြစ်ပါတယ်ဒါပေမဲ့စမ်းသပ်ချက်နှစ်ကတော့အဲဒီကနကဖျောင်းပေါ်တော့ဖျောင်းခဲ့တခဲဒါပေမဲ့အခုဒီစက်ချက်မှာဆိုတော့ဖျောင်းနိုင်တဲ့ဂိုင်ကိုမီးချုံမယ်အဲ့တော့၎င်းရဲ့ပြောင်းလဲမှုကိုကျွန်တော်လေ့လာမယ်အဲ့တော့ဖျောင်းနိုင်တဲ့ဂိုင်ကတစ်ဖြည်းဖြည်းနဲ့ဖျောင်းနိုင်ကိုမီးချုံလိုက်တဲ့အခါမှာဖျောင်းနိုင်ကလောင်သွားမယ်မီးစာတွေထွက်လာမီးစာကနေပြီးတော့လောင်သွားပြန်ဖျောင်းနိုင်ကတစ်ဖြည်းဖြည်းနဲ့တိုးသွားမယ်ပြီးတော့အချိန်အကာလတစ်ခုရောက်တဲ့အခါမှာလုံးဝပြတ်ပွေသွားတာကိုတွေ့ရပါတယ်ဒီစမ်းသပ်ချက်မှာဆိုရင်ဖျောင်းနိုင်မိတောက်နေဆိုမှဖျောင်းသားတို့ကမီးလောင်နေပြပြောင်းလဲခြင်းအစင်ဖြစ်ပေါ်တယ်။ဒါပေမဲ့မီးတောက်နဲ့မီးဆက်တဲ့ဖျောင်းသားတွေကအဖပထမဦးဆုံးနေနဲ့ဒီဖျောင်းနိုင်တစ်ခုမီးထုတ်လိုက်ပြီဆိုလို့ရှိရင်သူမီးတောက်နဲ့မီးနေတဲ့နေရာလေးကပထမဦးဆုံးအရေးပြောမယ်။အဲ့လိုလေတစ်ဖြည်းဖြည်းအရေးပြောရမယ်။ဖျောင်းရင်နဲ့မီးတောက်နဲ့ထိတွေ့တဲ့အခါမှာသူဖျောင်းနိုင်မီးထုတ်ထားလို့ရှိရင်အငွေ့လေးတွေထွက်နေပါတယ်။အဲ့တော့ဖျောင်းငွေ့တွေအဖြစ်ကိုပြောင်းလဲသွားတာကိုတွေ့ရပါတယ်။အဲ့တော့သူကဖြစ်နေတဲ့ဟာကမူလအရာပြဝတ္ထုဖြစ်တဲ့ဖျောင်းခဲကိုပြန်မရဖျောင်းတိုင်ကိုပြန်မရပဲနဲ့ဖျောင်းအိုဟာဖျောင်းငွေ့တစ်ဖြစ်ကိုပြောင်းသွားပါတယ်ဒီထဲမှာအောက်ဆီဂျင်တစ်ခွင်းနဲ့ဓာတ်ပြုတ်ပြီးတော့အဲ့ဒီဖျောင်းငွေ့ကကျတော့ဒီထဲမှာရှိတဲ့အောက်ဆီဂျင်တစ်ခွင်းနဲ့ဓာတ်ပြုတ်လိုက်တဲ့အခါမှာကာဗွန်ဒိုင်အောက်ဆိုက်တွေဖြစ်လာပါတယ်အဲ့ဒီဖမက်ချက်မှာဆိုရင်ဖျောင်းကပြောင်းလဲမှုကမူလအခြေအနေကိုပြောင်းရောင်းနိုင်ခြင်းဖြစ်ပါဆိုတော့ဒီဆက်သက်မှုမှာဆိုရင်ကျတော့အခုဒီဖျောင်းနိုင်ကအရင်အခြေအနေဖျောင်းနိုင်ဆိုတဲ့အခြေအနေကိုပြန်မရောက်ပဲနဲ့ဟိုဖျောင်းအဖြစ်ပြောရတဲ့နည်းနည်းနဲ့ဟိုကအငွေ့ပြန်သွားတဲ့ဖျောင်းငွေ့တွေဖြစ်ကိုကြောင်းလဲသွားတယ်အဲ့တော့အငွေ့ပြန်သွားတဲ့ဖျောင်းတွေကဖျောင်းငွေ့တွေကကျတို့ကကာဗွန်နဲ့ဒီထဲမှာရှိတဲ့အောက်ဆီဂျင်နှွေးနဲ့ချက်ပြုတ်လိုက်တဲ့အခါမှာကာဗွန်နဲ့အောက်ဆိုက်အဖြစ်ကိုကြောင်းလဲသွားတယ်အဲ့တော့မူလအရာကိုမရရှိဘူးအဲ့တော့ဒီစမ်းသပ်မှုဆိုလို့ရှိရင်တော့ကျတို့ drop ပြောင်းလဲခြင်းဖြစ်ပေါ်ပါတယ်အဲ့ဒီအဟာနဲ့ပတ်သက်ပြီးတော့ကျတို့မှာဒီကျရဲ့ဒီကုန်လေးရှိပါတယ်ဆက်ဆောင်ထမရှိပါတယ်အဲ့လေးစရဲ့မိကုံးလေးတွေကိုအဲဖက်ဆောင်လေးကိုတေချာလေးလာပြီးတော့အဲ့လေးစရဲ့မိကုံးလေးတွေကိုခေတိဖို့ချက်ကအဲစိုက်တွန်းပါတယ်အဲဒီကတော့ဖျောင်းနိုင်ကဓာတ်ပြုတ်ကွဲပြီးတော့ဖွဲ့စည်းမှုအစ်စ်အဖြစ်ကိုရာဝတ္ထုအစ်စ်ကိုဖြစ်ပေါ်လာတယ်အဲ့ဒါကိုဓာတ်ပြောင်းလဲခြင်းလို့ခေါ်ပါတယ်အဲ့ကျွန်တော်မဂနီအဲချရိုနောက်တစ်ခုအနေနဲ့ဆိုလို့ရှင်တော့magnesium lactate sulfur lactate တို့ ਨੇ magnesium တော့၎င်း sulfur တော့၎င်းပြည့်လည်းမရရှိဘူးသူ magnesium ကိုမီးရှို့လေအင်းလဲလောင်ကျွမ်းမယ်အဲ sulfur ကို oxide ကိုလည်းလောင်ကျွမ်းမယ်အဲ့တော့ပြည့်လည်းပစ္စည်းအစ်စ်ကိုပြည့်လည်းမရရှိဘူး drop dissolution ဖြစ်တဲ့ magnesium oxide နဲ့ sulfur နဲ့ oxide အသေးသေးဖြစ်ပေါ်လာတယ်အဲဒီဟာကတော့သူနည်းနည်းအပြင်မှာအဲ magnesium တွေ sulfur တွေကသူရှားခက်ခဲပါတယ်အဲဒါပေမဲ့ကျောဖျောင်းနိုင်ကတော့ရှားတယ်ဆိုရဲကြတော့မဟုတ်စမ်းသပ်လုပ်ဖို့အချက်ကဒီရောကဟိုါ recommend ပြပါတယ်အဲ့တော့ကျတော့နောက်တစ်ဆင့်နေအဲ့လိုတပြောင်းလဲခြင်းကဘူလပစ္စည်းပြောက်ပြက်ပြီးတော့ waste to assist ဖြစ်ပေါ်လာပါတယ်အဲ့တော့ဒီအမှဆိုလို့ရှိရင်တောက်တဲ့မျိုးလိုအနေနဲ့ဟိုစမ်းသပ်ချက်တင်စမ်းသပ်ချက်နှစ်ကဟိုဖျောင်းခဲနဲ့လုပ်တဲ့ဟာနဲ့ပြီးဖျောင်းနိုင်ကိုကျတော့ကိုတော့တောက်တဲ့မျိုးလိုနည်းနည်းလုပ်ကြည့်ဖို့ကျတော့ recommend ပြပါတယ်လုပ်ကြည့်ကြပါပေါ့နော်
ကျတော့အဲ့ဒါနဲ့နောက်ပြီးတော့ကျတော့ဒုတိယတစ်ပိုင်းမှာဆိုလို့ရှိရင်မီလောင်ခြင်းနဲ့တည်တက်ခြင်းအကြောင်းကိုသိရပါတယ်။အဲ့တော့ဖျောင်းနိုင်ငံမီလောင်ခြင်းဖျောင်းနိုင်ငံမီလောင်ခြင်းမက်ဂနီဆီယမ်မီလောင်ခြင်းဆာလဖိုင်မီလောင်ခြင်းတို့ကလက်ကျင်ခြင်းဖြစ်တယ်လို့ကျတော့ရှေ့ကတက္ကသမှာကျတော့သိခဲ့ပါတယ်။အဲ့တော့ဖျောင်းနိုင်ငံကာဘွန်ကာဘွန်ဓာတ်တွေနဲ့နိုက်ထရိုဂျင်ဓာတ်တွေတို့ပါဝင်တဲ့ drop ပေါင်းဖြစ်တယ်။ခုနကဖျောင်းနိုင်ငံမှာဖျောင်းကကာဘွန်နဲ့နိုက်ထရိုဂျင်တို့ပါဝင်တဲ့ drop ပေါင်းဖြစ်တယ်။အဲ့တော့ကျတော့ဖျောင်းနိုင်ငံမိတော့လာတဲ့အခါမှာဖျောင်းနဲ့ပါဝင်လာတဲ့ဂျက်ဆင်နဲ့ဒီထဲမှာရှိတဲ့အောက်ဆီဂျင်ကိုတက်ပြုတ်ပြီးတော့ကာဘွန်ဒိုင်အောက်ဆိုက်ဓာတ်ပေါင်းကိုဖြစ်ပေါ်လာပါတယ်။အဲ့ဒါကိုအဲ့ဖျောင်းတွေကခိုက်ထရိုဂျင်ဂျက်ဆင်နဲ့လေထုထဲမှာအောက်ဆီဂျင်ဂျက်ဆင်နဲ့ဓာတ်ပြုတ်ပြီးတော့ရေငွေ့ဓာတ်ပေါင်းတွေလည်းဖြစ်ပေါ်လာပါတယ်။အဲ့တော့မက်ဂနီဆီယမ်မိတော့လာတဲ့အခါမှာတော့မက်ဂနီဆီယမ်ဂျက်ဆင်နဲ့အောက်ဆီဂျင်ဂျက်ဆင်တို့တက်ပြုတ်ပြီးတော့မက်ဂနီဆီယမ်အောက်ဆိုက်ဓာတ်ပေါင်းကိုဖြစ်ပေါ်လာပါတယ်။အဲ့လိုပဲကျွန်တော်တို့ကဆာလဖာကိုsulfur ကိုမီးရှို့လိုက်တဲ့အခါမှာလဲ sulfur dressing နဲ့ oxygen dressing တို့ကအသက်ပြူပြီးတော့ sulfur နဲ့ oxide ဆိုတာကိုနေရုထဲမှာရှိတယ် oxygen တို့ကတက်ပြူပြီးတော့ sulfur နဲ့ oxide ကိုဖြစ်ပေါ်ရအောင်တွေ့ရပါတယ်အထက်ဒီဟာတွေကိုချက်လို့ကြည့်ကြည့်ရစီမီးလောင်ခြင်းဖြစ်တိုင်းမီးလောင်ခံရတဲ့ dressing ဆိုမဟုတ်အလောင်ခံရတဲ့အရာကိုပါဝင်နေပြီးတော့နေထဲမှာရှိတဲ့ oxygen နဲ့တက်ပြူပြီးတော့ oxygen ပါဝင်တဲ့ drop out အရာဝတ္ထုအသက်ကိုဖြစ်ပေါ်စေပါတယ်အခုရှိကဆက်လို့ချက်တွေကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်ကမက်ဂနီဆီယမ်နဲ့မက်ဂနီဆီယမ်ကိုမီးလောင်လိုက်တယ်မီးလောင်လိုက်တဲ့အချိန်မှာကျွန်တော်တို့လေထုထဲမှာရှိတဲ့အောက်ဆီဂျင်ကလေထုထဲမှာရှိတဲ့အောက်ဆီဂျင်နဲ့ပေါက်ဆက်ပြီးတော့အောက်ဆိုက်တစ်ခုခုကိုဖြစ်သွားတယ်အဲ့တော့ဒီလိုဖြစ်စဉ်ကကျွန်တော်တို့အောက်ဆီဂျင် drop အရာဝတ္ထုအသစ်ပေါ့နော်အရင်တော့ကမက်ဂနီဆီယမ်သင်မယ်အခုကျွန်တော်အဲ့လိုမီးလောင်လိုက်ပြီးတဲ့အချိန်မှာမက်ဂနီဆီယမ်အောက်ဆိုက်ဖြစ်လာတာကိုတွေ့ရပါတယ်ကျွန်းလေးတဲ့ရေတဲ့တွေနဲ့ကတန်တုံးတွေတန်ချောင်းတွေကိုဖြစ်ထားပါကတန်သေးတက်တက်ပါပဲကျတော့ဒီအပြင်ကျတော့ပတ်ဝန်းကျင်မှာရှိတဲ့ဝန်းကျင်မှာဒီတိုင်းပဲတန်ချောင်းလေးတန်ချောင်းလေးကျတော့တန်တွေကိုပြစ်ထားလိုက်တာအဖဖြစ်လဲဆိုတော့ကျတော့တန်တွေကရေထဲမှာရှိတဲ့အောက်ဆီဂျင်နဲ့ဓာတ်ပြူသွားမယ်ပြီးတော့ဆိုင်အောက်ဆိုက်ပေါ်တဲ့ဓာတ်ပေါင်းတစ်ခုကိုဖြစ်ပေါ်လာစေပါတယ်အဲ့တော့ကျတော့အဲ့လိုဖြစ်ပေါ်လာခြင်းကတော့ဖြစ်ပေါ်လာစေပါတယ်အဲ့ဒါကိုကျတော့စမ်းသပ်လို့ရပါတယ်ကျွန်တော်မီးလောင်ခြင်းအကြောင်းကိုစပြီးတော့ဆင်းနေကြရအောင်မီးလောင်ခြင်းဆိုတာအရာဝတ္ထုတစ်ခုကိုနေထဲကနေမီးရှို့လိုက်တယ်နေထဲမှာအောက်ဆီဂျင်တစ်ခုနဲ့အခြားအရာဝတ္ထုတစ်ခုနဲ့ကပေါင်းပြီးတော့အောက်ဆိုက်ဓာတ်ပေါင်းတစ်ခုကိုဖြစ်ပေါ်လာပါတယ်အဲ့တော့နေထဲမှာရှိတဲ့အောက်ဆီဂျင်ကနေထဲမှာရှိတဲ့အောက်ဆီဂျင်နေထဲမှာအောက်ဆီဂျင်ပါတယ်အဲနေထဲမှာရှိတဲ့အောက်ဆီဂျင်ကကျွန်တော်ရဲ့ဓာတ်ပေါင်းတစ်ခုဓာတ်တစ်ခုခုနဲ့ပေါင်းလိုက်ပြီးတော့အောက်ဆိုက်အဖြစ်ကိုပြောင်းသွားတယ်အဲ့တော့ကျွန်တော်နေထဲမှာအောက်ဆီဂျင်ပါဝင်ကြောင်းကိုအောက်ဆီဂျင်ပြီးတော့အောက်ဆီဂျင်ကအရာဝတ္ထုတွေကိုမီးလောင်တဲ့အခါမှာအသုံးပြုကြောင်းကိုဆက်သက်လို့ရပါတယ်အဲ့တော့ကျွန်တော်ကကျွန်တော်ပါဝင်ခြင်းကလေထဲမှာအနည်းငယ်အောက်ဆီဂျင်ပါဝင်နေပါတယ်အဲ့ဒါကိုကျွန်တော်ဆက်သက်လို့ရပါတယ်အဲ့ဆက်သက်ဖို့အတွက်ကိုတော့ကျွန်တော်ကလိုအပ်တဲ့ပစ္စည်းတွေကတော့ဖန်စလုံးတစ်ခုဆံကွက်တစ်ခွက်ဖျောင်းတိုင်းအဲရေပေါ်နိုင်သောခေါ်ဒုမဟုတ်စတားပြတရားကိုယူပါအဲ့ကျွန်တော်ဇလုံးတစ်လုံးနဲ့ကိုရေထည့်မယ်ဇလုံးတစ်လုံးနဲ့ကိုရေထည့်ပြီးတော့အဲ့ရေပေါ်နိုင်တဲ့ပေါ်တော့မဟုတ်စတားပြအပေါ်ကိုဖျောင်းနိုင်ကိုမီးထိုးပြီးတော့ရေပေါ်တင်ထားလိုက်မယ်အဲ့နောက်မှာဖန်ကွက်ခုနကဖန်ကွက်ကိုအဲ့ဖျောင်းနိုင်မီဖန်ကွက်ကိုအုပ်လိုက်မယ်ဖျောင်းနိုင်မီကိုကြည့်လိုက်မယ်အဲ့မှာရေကအဲ့လိုဖြစ်သွားတဲ့အချိန်မှာရေကတစ်ဖြည်းဖြည်းနဲ့အပေါ်ကိုတက်လာမယ်ရေတစ်ဖြည်းဖြည်းနဲ့တက်လာလို့ရှိရင်မီးငိမ့်အဲ့ဖျောင်းနိုင်ကလည်းမီးငိမ့်သွားတာကိုတွေ့ရတယ်အဲ့မူလကြီးညနေတည်းတည်းသုံးပုံတစ်ပုံမှမြင့်တက်သွားတာပြရအောင်အဲ့လိုကြီးမြင့်တက်ရခြင်းမှာဖန်ခွက်တွဲမှာအောက်ဆီဂျင်ဓာတ်ဝင်များကိုဖျောက်နိုင်မီးလောင်ရမှာအတုံးပြဖျက်နိုင်မီးလောင်ရမှာအတုံးပြလိုက်တဲ့အချိန်မှာရင်းလက်သွားတဲ့နေရာတွေမှာရေတွေဝင်လာစေဖြစ်တယ်အဲ့ကျွန်တော်ဒီဖန်ခွက်ထဲမှာအောက်ဆီဂျင်တွေသုံးပုံတစ်ပုံတော့ကပါတယ်အဲ့အောက်ဆီဂျင်သုံးပုံတစ်ပုံကိုကျွန်တော်ကသုံးလိုက်တဲ့အခါမှာဒီမီးလောင်မှုအတွက်ကျွန်တော်ကဒီမီးလောင်မှုအတွက်ကျွန်တော်ကသုံးလိုက်တဲ့အခါမှာအဲ့သုံးပုံတစ်ပုံတော့ကရေသုံးပုံအောက်ဆီဂျင်ကြီးကပေါ်သွားမယ်အဲ့တော့ရေသုံးပုံတစ်ပုံတော့ကမြင့်တက်လာတာကိုတွေ့ရမယ်အဲ့နေရာကရေတွေအစားဝင်လာတယ်လို့ပြောလို့ရတယ်ဖန်ခွက်တွင်မီးလောင်ခြင်းကိုအမပယ်တဲ့နိုက်ထရိုဂျင်ဝေးတွေကအများဆုံးပါဝင်နေတာကိုလည်းတွေ့နိုင်တယ်ကျတော့အောက်ဆီဂျင်ဓာတ်ဝေးကမီးလောင်ခြင်းကိုအပယ်တယ်နိုက်ထရိုဂျင်ဓာတ်ဝေးကတော့မီးလောင်ခြင်းမှုကိုအမပယ်ဘူးဖြစ်ပါတယ်တန်ဂျင်တက်ချေကိုလည်းစတက်လို့ရပါတယ်တန်ဂျင်တက်ချေဆိုတာကဘာလို့သဘောအရာတန်နဲ့အောက်ဆီဂျင်ကိုပေါင်းဆက်ပြီးတက်ပြူပါမှာ
site อ่ะ Irene out Irene outside လို့ပြောတဲ့ trap bound တစ်ခုဖြစ်ပေါ်လာတာဖြစ်ပါတယ်ဒီနည်းတူပဲစင်းနေရတယ်ဆိုတော့အနည်းတက်တက်ပါတော်အဲလိုအပ်တဲ့အဲ့ဒီအစားကိုကျွန်တော်ကဟိုအနေနဲ့ဆံသမှုတစ်ခုပြုလုပ်လို့ရပါတယ်ကျွန်တော်အရွယ်တူတန်ချောင်းသုံးချောင်းရယ်ပလင်းသုံးလုံးရယ်ပြီးတော့ရေရယ်သူ့နေရဲ့ရေရယ်ကိုကျွန်တော်လိုအပ်ပါတယ်အဲ့တော့ဆံသချက်ကိုကျွန်တော်အခုကကျွန်တော်လိုအပ်တဲ့ဖန်ပလင်းသုံးလုံးကိုပြောင်းပြင်အောင်သုံးမယ်ပြီးတော့ရှင်အဲဖန်ပြောင်းလို့နေအဲ့ဖက်ဟွာတန်ချောင်းတွေကလည်းကျွန်တော်ဘာမှမရှိပဲဒါအနှိအသေးမှမတက်တဲ့အရွယ်တူတန်ချောင်းသုံးချောင်းကိုအဲ့ပလင်းထဲကိုအဲပလင်းထဲကိုထည့်လိုက်မယ်ပထမထည့်ထားတဲ့ပလင်းထဲကိုရွှေနှွေးအပြည့်ထည့်မယ်ဒုတိယပလင်းထဲကိုအဲဒုတိယပလင်းထဲအဲပလင်းထဲကိုအပြည့်ထည့်အပြည့်ရှိနေတဲ့ပလင်းထဲကိုဒုတိယတစ်ချောင်းထည့်မယ်နောက်ရေအနှဲငယ်ရှိတဲ့ပလင်းထဲကိုလည်းရေအနှဲငယ်ထည့်ထားတဲ့ပလင်းထဲကို၎င်းတတိယကြောင်းကိုကြာတော့၆ပြည့်နေတယ်၆ပြည့်နေတဲ့ဒီကအဲ့ဖန်ပလင်းကွာကြာတော့နောက်ဆုံးဖန်ပလင်းကွာပြီးကင်ထားတယ်အဲ့ဖန်ပလင်းကိုတကောက်ခဲ့မယ်ပြီးတော့လေးလုံးအောင်ပိတ်ဆို့ထားလိုက်တယ်အဲ့တော့သူ့ကွက်နေအောင်ကြိုထားတဲ့ရေလေးကိုအသုံးပြုရေတွင်းမှာအောက်ဆီဂျင်ပြောင်းဝင်မနေဘူးအဲ့ပြောင်းဝင်မနေစေရန်ဖြစ်တယ်ကျတော့ခုနကရေကိုသူ့ကွက်အောင်လုပ်ထားတာကအောက်ဆီဂျင်လေးရေထဲမှာမပါနေအောင်ဖြစ်တယ်အဲ့တော့အဲ့ဒါကိုကျတော့တစ်ပတ်လောက်ထားကြည့်လိုက်မယ်အဲ့တော့ဒုတိယပလင်းမှာရှိတဲ့တန်ချောင်းကတန်ကြီးတက်မီလာကိုတွေ့ရပါလိမ့်မယ်အဲ့တော့တန်ကြီးတက်ရတဲ့အကြောင်းကတန်ချောင်းမှာရှိတဲ့ဓာတ်ငွေ့နဲ့အတူအောက်ဆီဂျင်ဓာတ်ငွေ့ကရရှိတဲ့အကြောင်းဖြစ်တယ်။ပထမပလင်းမှာရှိတဲ့တန်ချောင်းကကျတော့အောက်ဆီဂျင်ပျော်ဝင်မနေဘဲနဲ့ဂျင်နဲ့သာထိတွေ့နေတာကိုတွေ့ရတယ်။တတိယပလင်းကတော့ခြောက်သွေ့နေတာကြောင့်မလို့လေနဲ့အောက်ဆီဂျင်သာထိတွေ့အောက်ဆီဂျင်ကိုသာထိတွေ့ရတာကြောင့်ဖြစ်ပါတယ်။အဲ့ဒီအထက်ပါဆန်တဲ့ချက်မှာဆိုရင်တန်ကြီးတက်ချေဟာဂျင်နဲ့လေတို့တန်ကြီးတက်ဖို့အတွက်ဆိုလို့ရှိရင်သူရေတွေလေတွေလိုအပ်တာကိုလည်းတွေ့ရပါတယ်။အဲ့ကျွန်တော်တန်ကြီးတက်ချင်းကိုကျွန်တော်ကကာကွယ်လို့ရပါတယ်။ကာကွယ်ဖို့အတွက်ကိုတန်ကိုအောက်ဆီဂျင်လို့ရေတို့ထိမထိတွေ့အောင်တားဆီးပေးရပါမယ်။ကျွန်တော်အဝိချုပ်အပ်တို့အဝိချုပ်အပ်အပ်တွေကျွန်တော်မှာစလက်ချုပ်တဲ့အပ်တွေဆိုလို့ရှိရင်ရေနဲ့နေနဲ့မထိတွေ့အောင်ကျွန်တော်အခိုးတွေအဖိုက်တွေဆိုလို့ရှိရင်ဘာလုပ်လဲဆိုတော့အဲ့ဟိုအုံးစီပလင်းထဲကိုအဲ့အက်ကလေးတွေထုထုထည့်ထားတယ်။စိန်ထားရပါဆိုမေးတည့်ဆက်မေးတည့်ဘူးလေဘာလို့လဲအဲ့လိုစိန်ထားလဲဆိုတော့အဲ့ဆိုလို့ရှိရင်အဲ့ထုတဲ့အပ်လေးကအရန်ထုလို့ပေါက်ထားတယ်။ချောချောလေးဖြစ်နေပြီးတော့တန်ကြီးလည်းမတက်ဘူးကဲ့အဲငငယ်ကမေးဘူးလေအဲ့တော့တန်ပြီးတော့တန်အားရေပရင်ပေါက်တွေဆိုလို့တန်စက်ကတွေကိုလည်းကျွန်တော်ကသိတန်ကြီးတန်ခံနိုင်တဲ့စိတ်တွေတုတ်ထားလို့ရတယ်ဆိုစပီးလက်ကိုင်းတို့လက်ပနာကြီးတို့ဇွန်းတို့ထားလို့ဆိုလို့ရှိရင်လည်းနီကယ်တထုကြီးပေါ့နော်တထုကြီးစိန်ထားရတယ်ဒါမှမဟုတ်သူ့ရေတုတ်ထားတဲ့အခုချိန်ဆိုလို့ရှိရင်ကျွန်တော်အခုခင်မှာတော့အဲ့လိုမျိုးလုပ်တဲ့အပြင်တော့ကျွန်တော်က stainless steel လို့ခေါ်တဲ့ steel ရေစီကက်လိုက်တာပေါ့နော်စီကက်ပြီးတော့လောက်ကမျိုးလည်းရှိတယ်။ဒီကျွန်တော်ဖလော့ရတော့စောက်တော့ဒုံးတော့စတဲ့အတန်းနဲ့ပစ္စည်းတွေကိုလည်းအမဲစီတုတ်ထားပြီးတော့တုတ်လိမ့်ထားတာတုတ်လိမ့်ထားတာတွေကိုပြုလုပ်ကြရတယ်။အမဲတုတ်လိမ့်ထားတာတွေကိုပြုလုပ်ကြရပေါ့။ကျွန်တော်ကဒါကတော့တက်စင်းမထက်အောင်ကောက်ခွဲတဲ့ဒီလန့်နေပဲဖြစ်ပါတယ်။ဟုတ်ချက်ဒီအခုချက်ဒီအခုချက်သွားတိမ်သွားပြောပြသွားတဲ့ဒီနှက်ခမ်းမှာဆိုရှင်ကျွန်တော်လေးစီရဲ့မိကုံးလေးပါပါတယ်။အဲ့လေးစီရဲ့မိကုံးလေးတွေကဖတ်ထောက်ထမှာပါပါတယ်။အားလေးတွေကိုတောက်တမီကဖတ်စာအုပ်ကလေးကထားကိုသိချလေးလာပြီးတော့မှအဲလေးစီရဲ့မိကုံးလေးတွေကိုဖြည့်ဖြည့်ပေးစီပါတယ်။အဲဒါဆိုလို့ရှိရင်တောက်ဒီ file ချက်ကိုတောက်အင်းလေးလေးပို့ပြီးတော့အသိဉာဏ်ကိုပို့တူတာရောအဲဒီတောင်းစာရောပို့ပြီးတော့အကျန်းလေးတွေလို့ပြောလို့ရပါတယ်။ဒီနေ့တော့ဒီလောက်ပါပဲကွယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။